ဘယ်မျိုးရအောင်လုပ်မင်္ဂလာပါဗျာကျွန်တော်မျိုးရအောင်ဒီကျင်တဲ့မိဘတွေမေးလာခဲ့ပါအဲတိကျင်တဲ့အရာလေးတို့ကျွန်တော်ပြန်လေးပြီးတော့ဖြေကြားပေးပါမယ်ခင်ဗျာနော်အခုလောစီကတော့ကျွန်တော်တို့ပန်းရောင်ကလုတ်တာနဲ့ပတ်သက်ပြီးဟောတော့စီးရင်တော့ပိတ်သွားပါပြီလို့နော်ကျွန်တော်မျိုးတွေစီးရင်ပိတ်သွားပါပြီရစီးရင်ပိတ်သွားပဲနောက်တော့စီးရင်တင်ဖို့မရှိတော့ပါဘူးတရားမဝင်လောက်တမားဆိုလို့ရှိနေပဲနော်တင်ဝင်လောက်ဖို့အတွက်ကတော့နော်နောက်ထပ်ကြီးညာချက်တွေဝယ်ဆောင်ရတော့မှာပေါ့အခုလောစီတော့လုံလုံမရတော့ပါဘူးနော်ကျွန်တော်မျိုးတွေလူသေးတွေစီးရင်တင်ပြီးလို့ရှိရင်ဘယ်တော့ဘယ်တော့ကြာလာပါလဲဆိုတော့လူသေးတွေစီးရင်တင်တာနဲ့ပတ်သက်ပြီးเนาะကျွန်တော်တို့3ရက်ကနေ5ရက်ကြာမှကြာမှဖြစ်ပါတယ်เนาะစီးရင်ကဟုတ်ကဲ့3ရက်ကနေ5ရက်ကြာမှကြာလာမှဖြစ်ပါတယ်ကျွန်တော်မျိုးမှတ်တော့ကျွန်တော်လှုပ်တာအကျိုးဆောင်လှုပ်ပြီးခြင်းနဲ့အင်ကိုလွားနဲ့အဖေသားဟောဟုတ်တာဆက်ဝင်တော့ကျွန်တော်အလုပ်သားအကျိုးဆောင်လှုပ်ပြီးခြင်းနဲ့ဆက်တလပိုင်းကလှုပ်ထားတဲ့ပယောင်ကတော့ပြောရမယ်အဲ့ဒါကတော့လှုပ်ပြီးတဲ့လူကိုကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ဆက်တလပိုင်းကလှုပ်ထားတယ်ဆိုရင်ပေါ့လေနော်သူကလှုပ်တာပဲစဉ်ကိုရောက်နေပြီလေဘယ်နေပယောင်ကရရမယ်ဘယ်နေရမယ်ဆိုတာပေါ့နော်စာအုပ်တွေအတွက်တုံထူတာရင်ကျွန်တော်တည်ရင်ဝင်လန်းတွေကအခုချိန်မှာမပွင့်သေးတဲ့ခါကျတော့ဘယ်လိုလုပ်ဝင်လာလို့ရမှာတော့နော်ဘယ်လိုလုပ်ပြီးတော့ဝင်လာလို့ရမှာတော့အဓိကကတော့ကျွန်တော်တည်ရင်ဝင်လန်းတွေပွင့်ရမှသာလေနော်တင်ဝင်လမ်းလေးလို့ဖွင့်မှသာမြင်တင်ဝင်တုံးကြီးထုပြီးတော့ပြန်ဝင်လို့ရမှာပေါ့ဗျာနော်ဟုတ်လားစီအိုင်ဆောက်ကတစ်ခါတည်းတွဲလုတ်ပြီးလို့ရတာသားတို့ဘက်ကပဲမရပြီးဘူးစီအိုင်ကတွဲလုတ်တာပြောတဲ့ငွေကားတော့မပေးရသေးဘူးတတိယကတလားတစ်ခါပြတ်တယ်ချင်းသူကမေးထားပါတယ်အဲ့တော့လောစင်တော့ပန်းရောက်ကကိုပဲရအောင်ကြိုးစားရမယ်စီအိုင်ကတော့လိုလုတ်ပြီးတဲ့ခါကျရင်တော့ထပ်မှန်ပြီးတော့ပေါ့လေနောက်ထပ်ပြန်လုတ်ပေါ့ဗျာအခုလောစင်တော့စီအိုင်ရုံးနေတော့ပိတ်သွားပါပြီနော်စီအိုင်ရုံးနေတာပိတ်သွားပါပြီခင်ဗျာတော့ပြန်ဖွင့်မလဲတော့မသိဘူးညီကနေပြီးတော့အနီလဲပေးတာလဲပဲခိုင်ုံကြီးကတော့အခုချိန်ကြီးပြန်မလဲပေးသေးပါဘူးခင်ဗျာဟိုနှစ်တော့လောက်ထားတဲ့ဘက်ကပဲကဘယ်တော့ဖွင့်မလဲတဲ့အဲ့ဒါလည်းပဲခုနကကျွန်တော်ပြောသေးပါခုလောက်ပေးတဲ့လူကမေးရမှာနော်နော်ကျွန်တော်တို့ကဟိုမနစ်ကလေးကလောက်ထားတဲ့လူကြီးအချိန်တော့ကြာခဲ့ပြီပါဘီလိုပိုင်းအောင်ကမရရသေးသေးဆိုတဲ့လူကြီးကတော့မိမိတို့လောက်ပေးတဲ့လူကိုနော်ကျွန်တော်မေးရမှာဖြစ်ပါတယ်ခုကြီးအမကြီးကျွန်တော်လောက်ထားတဲ့အဆင့်ကဘယ်အဆင့်ရောက်မလဲဗျာကျွန်တော်လောက်ထားတာလေးကြာပြီခုဒီမကြသေးဘူးဒါစသဖြင့်ပါအဲ့ဒါဒီပါကျွန်တော်တို့လောက်ပေးတဲ့လူကိုကျွန်တော်တို့မေးရမှာဖြစ်ပါတယ်နော်ကျွန်တော်လာမေးရင်တော့ကျွန်တော်ဘယ်လိုပဲဖြစ်မှာတော့သူကလောက်ပြတာပေးတဲ့ကတရားကိုကျွန်တော်လာမေးတော့ကျွန်တော်ဘယ်လိုသတိမှာတော့သူလောက်ထားတာပဲအဆင့်ရောက်ပြီဆိုတာလေနိုင်လေးတင်လာပြီနိုင်လေးကပြန်ကြလာပြီဝပမေကပေးလိုက်ပြီဆိုရင်လောက်လို့ခွင့်ရပါပြီဝပမေမကြသေးတော့ညာလေးပဲပုံထိုင်းပါမှာပတ်စံတစ်ထောင်တွင်းရအောင်ဆိုင်ရဆန္ဒကတရားဝပမေက900ဆိုတစ်ထောင်တွင်းလိုက်ပြီဆိုရင်လောက်လို့လို့ရပါပြီအော်လောက်လို့ရပါပြီအဖန်ခံမှာမကြောက်ပါနဲ့တော့เนาะညမတန်ရုံးပြီးတော့ဖွင့်ပါလေညမတန်ရုံးကဖွင့်နေတာပါပဲခင်ဗျာเนาะဖွင့်နေတာပါပဲဇာအုပ်ပဲမလဲသေးပြီမလဲပေးသေးတာအာခင်ဗျာဂျန်နာတော့အားလုံးလှုပ်ပြီးနေပါလေခင်ဗျာเนาะတတိယကခြောက်တော့ဘယ်လိုလှုပ်ရမလဲကိုကြီးလို့ရလားရှေ့ထုတ်ပြမယ်ပထမကပြောတယ်လှုပ်မလှုပ်ပဲနဲ့ပန်းရောက်ကတကူတည်းနေလို့ရလားချီချီဖြည့်ကြပေးပါလားဟုတ်ကဲ့နေလို့ရပါတယ်နော်မိကိုသမားတွေပေါ့မိကိုသမားတွေဆိုရင်ပိုင်းအောင်ကတူတယ်နေလို့ရတယ်မိကိုပိုက်လောက်ထားတာအလုပ်လုပ်တဲ့ဘက်မဟုတ်ကျွန်တော်တို့ကအခုပိုင်းအောင်ကစီးရင်တင်တဲ့လူတွေကအလုပ်လုပ်ဖို့တော့စီးရင်တင်လာတယ်ဆိုတဲ့ခါကျတော့အလုပ်မလုပ်ဘဲတင်လို့မရအောင်အလုပ်မလုပ်ဘဲတင်လို့ရတယ်ဒီဒါပေမဲ့လည်းကိုကလည်းတစ်ထည့်အနာမရှိတယ်ပေါ့အကြီးကျောင်းကိုမှသူတို့တွေကနေပြီးတော့နိုင်အောင်စစ်စီးတဲ့ခါကျတော့ဘာမှအလုပ်လုပ်တယ်ဆိုတော့ကိုကပြနိုင်တယ်ဆိုရင်တော့ quite မရှိဘူးပေါ့နော်ဒါကမပြနိုင်ဘူးဆိုလို့ရှိရင်ထက်ပြီတတိယကအလုပ်ရှင်ကိုဆဲပြီးတော့ခံခွေရှိတာလေတကယ်တမ်းတော့တတိယကနေပြီးတော့ကိုဆဲဆိုပြီးခံခွေမရှိပါဘူးငါကောင်းကောင်းမပြောရမှဖြစ်ပါတယ်တို့တော့ညာလဲအလုပ်ရှင်နဲ့အလုပ်သမားဆိုတာကကျွန်တော်တရားနဲ့တရားပေါ့လေစီလုံးညီညွတ်စွာနေရတာဖြစ်ပါတယ်အလုပ်ရှင်မရှိတော့ကိုအလုပ်လုပ်လို့မရဘူးလုတ်သမားလည်းပဲအလုတ်ရှင်မရှိရင်အလုတ်လို့လို့မရအောင်အလုတ်ရှင်လည်းလုတ်သမားမရှိဘူးအလုတ်လို့လို့မရအောင်နော်အဲ့တော့တရားနဲ့တရားပြပြလေးလည်းနေသွားဖို့တော့လိုရတယ်ခင်ဗျလိုရတယ်နော်ဘာကြီး password အသစ်လဲခြင်းလို့တဲ့ password အသစ်လဲခြင်းလည်းဆိုလို့ရှိရင်အခု loss ရတော့လဲလို့မရသေးဘူးနော်စာတန်ရုံးကြီးကမလဲပေးသေးပါဘူးခင်ဗျတန်ရုံးကြီးတော့ဖွင့်နေပါတယ်ခင်ဗျနော်ဖွင့်နေပါတယ်နေလင်းရရင်ပြင်ပြီးထွက်လို့ရပြီလားဖြစ်နိုင်ရောစာရွက်စာနဲ့ကိုလို့အပြေဝမရသေးပဲနဲ့တော့ကျွန်တော်တို့
เนาะสัญญาสารเนี่ยอภิวาไม่ยะดีเว้ยเนี่ยတော့ကျွန်တော်အပြင်ကိုထွက်တာမျိုးပါမဖြစ်စေချင်ဘူးအလေပတ်တွေပါရင်သွားရတယ်အဲ့လိုပဲเนาะမလုံသိဘူးဘာကြောင့်လဲဆိုတော့ကိုယ်မှထောက်ထားတယ်အကုန်လုံးမပြည့်စုံနေတဲ့အခါမှာเนาะကျွန်တော်တို့သွားလာလို့ရှိရင်တို့ရဲတွေကြစ်တယ်ဆိုဘယ်လိုလုပ်မှာမနေ့တော့ကျွန်တော်ကညနာဝူလီသွားခဲ့တယ်เนาะကား3နိုင်ခွဲလောက်ကျွန်တော်မှမသွားတယ်မောင်းပြီးသွားတဲ့အခါမှာအဲ့မှာဘာသာလုပ်လဲဆိုတော့ကျွန်တော်လမ်းပြီးပါစုပ်ပစ်ခံရ delivery 23 line မှာထွက်လာတယ် work quality line မှာထွက်လာတယ်လူနာတူကိုကျွန်တော်တဘာဝတရားရိပ်သား TCTF foundation နေပြီးတော့လာပြီးတော့ကုညီပြီးတော့ဗောနော်ကျွေးတဲ့လူမရှိမွေးတဲ့လူမရှိဘူးเนาะဒုက္ခတွေရောက်လမ်းပေးဇေယျထဲမှာပြစ်ထားတယ်ဆိုတော့အဲ့ဒါကိုသွားခေါ်လာလမ်းတစ်ဝက်မှာအမှဂိတ်တကြီးရှိတယ်ဗျာကညနာပုတ်ရည်အင်းနေစက်နာမှာဗောနော်အဲ့ဒီမှာစစ်တာအကြီးကြီးပဲကာပြီးမှလည်းတစိမ့်တွေတက်တယ်အင်းကြီးလည်းဝတ်ထားတယ်လူနာကိုလည်းပြရတယ်သူတို့ဒီလိုလိုရှိပါတယ်သူတွေနောက်ဆုံးပြရတာကတော့သူကအစ်စ်တွေဗောနော်ရဲတွေအစ်စ်ကြောင်းလာတယ်လို့ပြောတယ်အဲ့မှာတော်တော်လေးကိုစစ်ဆေးနေတာဗောနော်အဲ့ဒီခါမှာလည်းမနေကြော်သွားတာလေလူတွေတော့မှအကုန်ပြောမှဆိုရင်တော့ဒီစနစ်ကခိုင်ခါတဲ့လူတွေတော့မှနေတစ်ခုနဲ့တစ်ခုကြော်သွားတာကိုအတွက်ခွင့်ပြုချက်တွေတောင်းရတယ်။နော်အဲမျိုးတွေရှိပါတယ်။စောက်တည်သွားပြီး MU နဲ့လည်းတောင်းလို့ရသေးတယ်မတော်ရဘူးတော်လို့ရသလားဆရာကြီးပြောပြီးမှဟုတ်ကဲ့ကျွန်တော်တို့ဘာမှမေးရတည်သွားပြီးဆိုတော့ဘာမှလုပ်လို့မရဘူး။နော်ဗီဇာလည်းတည်ဝိုင်းဘာမှလုပ်လို့မရဘူး။ဒီဟိုနေနေမှာမကုန်ကင်မင်းကျွန်တော်လုပ်လို့ရတာ။ကုန်သွားပြီးလုပ်လို့မရဘူး။မြန်မာယူကခလေးခေါ်လာရင်ပါလေလို့လည်းမလို့ခလေးရဲ့ခေါ်လာလို့ရှိရင်တော့ခလေးရဲ့ထိုင်းနိုင်ငံရဲ့အမွေစင်းရှိလို့ပြတာပေါ့ရောစင်အပြင်ဝင်ဂိတ်တွေမပွင့်သေးတဲ့ခါကြတော့ကျွန်တော်တို့ဒီအလဲဝင်ပေါ့တော့အလဲဗီဇာနဲ့လာမှရပါပေါ့နော်ဟာယောဘာရောကလှုပ်ထားတာလားနည်းနည်းပြတော့မယ်တော့ခုတိမရသေးဘူးဘယ်လိုလုပ်ရမလဲဆိုတော့ဘာရောကလှုပ်ထားတဲ့လူကိုကိုဘယ်သူနဲ့လှုပ်ထားလဲပေါ့နော်ကိုသူနဲ့လှုပ်ထားလဲဆိုရင်တော့သူ့ကိုမေးရမယ်ဆရာကြီးအကိုကြီးနော်ကျွန်တော်တို့လှုပ်ထားတဲ့ပိုင်းအောင်ကကဘယ်တော့ရမှာလဲလှုပ်ထားတာလည်းကြာပြီနော်ဘယ်ချိန်တော့လှုပ်ရမှာလဲဆိုတာစသဖြင့်ပေါ့အဲ့မှာတော့မေးဖို့တော့လိုပါတယ်ခင်ဗျာနော်မင်းတို့ကယူမှာစာအုပ်လေးလို့ရပြီလာစာအုပ်တဲ့တန်းကုန်တော့မယ်စာအုပ်လေးတာကတော့ခုလောဆက်တန်းယုံကြီးမှာမလဲပေးသေးပါဘူးနော်လဲပြီးတဲ့ချိန်တိုင်းကျွန်တော်လည်းပြင်ညာပြမှာဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့အထီးပြောင်းကျင်နေဟိုဘိုက်ချက်အောင်မရလုတ်ထွက်စားမရဘူးဆိုဘယ်လိုလုပ်ရမလဲပေါ့နော်ကျွန်တော်တို့ထိုင်းနိုင်ငံမှာတခုသိရမှာကကျွန်တော်တို့အလုပ်သမားတွေကလွတ်လပ်စွာအလုပ်ပြောင်းပိုင်ခွင့်မရှိလွတ်လွတ်လပ်လပ်ကျွန်တော်ထိုင်းနိုင်ငံသားတွေလိုမျိုးအလုပ်ရှင်တခုမှမလုပ်ချင်တော့လို့ပြင်းလွန်းလို့နောက်အလုပ်ရုံတခုကိုပြောင်းတော့မယ်နောက်ရုံအလုပ်ရုံတခုကိုသွားတော့မယ်ပြောင်းမယ်ရွှေ့တော့မယ်ဆိုရင်လုပ်လို့မရပါဘူးထိုင်းနိုင်ငံမှာသူကဒါနဲ့ပဲချီရတာကျွန်တော်အလုပ်လို့ခြိထားတယ်ဆိုတော့အလုတ်ရှင်တယောက်ကနေထွက်ပြီဆိုရင်တဲ့အဲ့ဒီအလုတ်ရှင်ကနေတော့ဘိုက်ကျက်အောင်လို့ခေါ်တဲ့အလုတ်ထွက်စာပေါ့နော်အလုတ်ကနေထွက်လိုက်ပြီဆိုတဲ့အကြောင်းစာရွက်လေးကိုယူပြီးတော့အလုတ်ရှင်ကနေအလုတ်ကနေထုတ်လိုက်တိုင်းထုတ်လိုက်ပြီဆိုတဲ့အကြောင်းတော်လည်းကအလုတ်ကနေပြီးတော့ကိုအဲ့မှာအလုတ်မလုတ်တော့ဘူးဆိုတဲ့အကြောင်းပေါ့နော်ဘိုက်ကျက်အောင်လို့အတူတူခေါ်ကြတာပေါ့အဲ့စာရွက်ကိုကျွန်တော်15ရက်အတွင်းမှာသူတို့တွေကြောက်အောင်လုပ်ပါတယ်ကျွန်တော်တို့ကလည်းပဲ15ရက်အတွင်းမှာအလုတ်ရှင်အစ်တမပြန်ပြီးတော့ဝင်ရတယ်အဲ့ဒီအခါကျတော့ထိုင်းနိုင်ငံသားနေနဲ့မတူထိုင်းနိုင်ငံသားတွေကကျတော့သူကြောက်အောင်နေပါတယ်မလို့ဒီအထွက်ဟိုကလို့ဟိုကလို့ဟိုကတဲ့အဲ့လိုမျိုးကိုသူလုပ်နေသူကနိုင်ငံသားကိုသူကနိုင်ငံသားကျွန်တော်ကသူတို့နိုင်ငံသားမဟုတ်တော့ရှုပ်ပြောင်းလို့တမားလေးဆိုတော့ကျွန်တော်တို့လို့လို့လက်လက်အလုပ်ပြောင်းမှာမပေးထားပါဘူးဒါကအဓိကထားပြီးသိရမှာဖြစ်ပါတယ်နောက်ဒါကအဓိကထားပြီးတော့သိရမှာဖြစ်ပါတယ်အဲ့ရောကျွန်တော်အလုပ်ပြောင်းမယ်ဆိုလှုပ်ရှင်နေတော့ဘိုက်ချောင်းအောင်ရှိပါမယ်ပြီးရင်ပြောင်းပါတယ်လှုပ်ရှင်နေကိုအမြင်ကပုံမှန်တွေတက်လိုက်လို့ရှိရင်တခါလော့ပနီလို့ခေါ်တဲ့ထွက်ပြေးသွားပါတယ်ကပ်ဘန်လာကဘာအိမ်ပြန်သွားပါလေလို့ပြေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘူးစီမှလည်းဝင်လို့မရဘူးဘလို့ကျန်အောင်မှကျွန်တော်တို့တခြားအောင်ပြန်ပြီးဝင်လို့မရတဲ့အခိုက်အတန့်ကြုံခဲ့ရတယ်လက်တွေ့ပဲကျွန်တော်တို့ကြုံဆုံခဲ့ရတယ်အဲ့ဒါလေးပေါ့နော်အဲ့တော့ကျွန်တော်တို့အမျိုးတွေအနေနဲ့နော်ကျွန်တော်တို့အခု loss ဆက်ဆိုရင်အလုပ်တွေပြောင်းမယ်ရွှေ့မယ်ဆိုရင်တော့ဒါကျွန်တော်တို့ရှိသွားအလုပ်သမားတွေအနေနဲ့ကျွန်တော်တို့ဒီ MOU အလုပ်သမားဖြစ်စီဒီတမန်အလုပ်သမားတွေဖြစ်စီပေါ့ကျွန်တော်အလုပ်ကနေထွက်မယ်ဆိုရင်အလုပ်ရှိရင်ကြည်ညိုမှုကိုတော့ရအောင်ပြုပါတယ်ဟာနောက်ဆုံးမင်းတို့ရေကျွန်တော်တို့ကမမကကိုင်းနဲ့တရေးလည်းလောက်အားကားနဲ့မပေးဘူးမဟုတ်တယ်အလုတ်ပြောင်းလို့ရတဲ့နီးစနစ်တွေတို့ချမှတ်ထားတာရရှိတယ်သူတမြင့်ဆိုရင် MOU ဆိုရင်အချက်၅ချက်နဲ့ပြည့်စုံတဲ့လူတွေဆိုရင်တော့အလုတ်ပြောင်းလို့ရတယ်အလုတ်ရှင်ကနေပြီးကျူးနော်တာပေါ့နံပါတ်၁ကတော့အလုတ်ရှင်ကနေအလုတ်သမားတွေလျှော့တယ်အလုတ်ကိုင်ဟာစီဝိုင်းတွေအဲပိတ်ဆို့လို့ပေါ့နော်အလုတ်စီအလုတ်ဝင်ကကုမ္ပဏီကစီဝိုင်းချင်းနေမကောင်းလို့အလုတ်ယုံပိတ်လိုက်ရတယ်ဆိုကြပါလို့အလုတ်ပြောင်းလို့ရတယ်မနေ့အလုတ်ရှင်ပေးသွားလို့အလုတ်ရှင်ကပေးသွားလို့ရှိဒါဒါဒါပြောင်းလို့ရတယ်ဟုတ်တော့လောက်အားကအပြည့်ဝမပေးလို့လောက်အားကအပြည့်ဝမပေးတာပါလေတနည်းတော့330 330တပတ်335အစတစ်ဖြစ်ပေါ့လေကျွန်တော်တို့ကြာသေးရထိုက်တာနှိမ့်ဆုံးလောက်အားကကသူကမပေးပဲနဲ့ OD ရတယ်ဘယ်လောက်ပဲပေးတယ်နောက်ပြီးလို့ရှိရင်လည်းအာလောက်နားလေးရက်ပါလေနှစ်ဆမပေးဘူးဆိုတော့အခါမျိုးလေးနေမှာပေါ့လေအဲ့ဒီအခါကြာနေမှာဆိုလို့ရှိရင်
ကျွန်တော်တို့ကလည်းတိုင်ကြားလို့ရတာเนาะအဲ့မှာဆိုလည်းပြောလို့ရတယ်ခုနပြောတဲ့လောက်ကကဒီဝါမပေးဘူးဆိုရင်တိုင်ကြားလို့ရတယ်လေလေကကျွန်တော်ကိုရိုက်ပုတ်ထုထောင်ကြီးကိုထိလိုက်ရောက်စော်ကားတာရိုက်တာပုတ်တယ်တုံးတယ်တန်တယ်ပေါ့ငါ့လို့တမန်ကကြိုက်တယ်လို့ရိုက်မယ်ထုမယ်တောင်းမယ်မရဘူးနံပါတ်5နံပါတ်5ကတော့အဲ့မှာအလုပ်လုပ်လို့ရှိရင်ကျန်းမာရေးကိုထိခိုက်နိုင်တယ်အဲ့မှာအလုပ်လုပ်လို့ရှိရင်ကျွန်တော်တို့အသက်အန္တရာယ်ကိုစိုးရိမ်ရတယ်ဆိုတော့ကျွန်တော်ကျန်းမာရေးဝန်ကြီးဌာနကလည်းစစ်ဆေးလို့သူကမှတ်ချက်တွေပေးသွားတယ်ဆိုရင်တော့အဲ့လိုတွေကကျွန်တော်တို့ပြောင်းလို့ရတယ်ဘယ်နေ့တစဉ်ပြောင်းရမလဲအလုပ်ကမှကောက်ွယ်ဆက်လျှောက်ရေးပြောင်းရမယ်ဆိုလိုတာကကျွန်တော်တို့အလုပ်ပြောင်းကြမယ်ဆိုပါကအလုပ်ရှင်ရတယ်ကိုမတရားလုပ်တယ်ဆိုရင်ခုနကကျွန်တော်ပြောလို့ရှင်ပြီးသွားတယ်သူအလုပ်ယူဟာအလုပ်ယူပေးလေလို့လောက်ကမပေးတာတော့ကိုထိလဲရောစော်ကားတာတော့စသဖြင့်အဲ့ဒီအပိုင်းမှာအဓိကပြန်ကြည့်ရမှာကျွန်တော်ပြောင်းလို့ရတဲ့အပိုင်းကလောက်ကအပြည့်ဝမပေးတဲ့အချက်တစ်ချက်ရယ်ကိုထိလဲရောစော်ကားတဲ့အချက်တစ်ချက်ဒီနှစ်ချက်ကကျွန်တော်တို့အแทဝင်ဝါတစ်ခုခုပေါ့နော်ကျူးလွန်ခဲ့ပဲဆိုရင်ဒါပြောင်းလို့ရပထမဆုံးပြောင်းမှာပြောင်းရမယ့်နေရာတော့ကျွန်တော်အလုပ်ကမှကောက်ွယ်ဆက်လျှောက်ရေးရုံကျွန်တော်နေမြေကမှာရှိတဲ့ကျန်းမာရေးကိုသွားပြီးတော့အလုပ်ရှင်ကကျွန်တော်ဒီလိုမျိုးရိုက်ပါတယ်ထုပါတယ်ထောင်းပါတယ်။ကဲဥမာအလုပ်ရှင်ကလည်းကိုယ်ရိုက်တဲ့ပုံနဲ့ထုတဲ့ထောင်းနဲ့ဆိုကြပါလို့ထုတဲ့ထောင်းနဲ့ဆိုတော့ဒါဒိုင်ယန်တက်ချက်တော့ပြဖို့လို့ရတယ်။ဒိုင်ယန်တက်ချက်ကမပြပဲနဲ့ဒိုင်ယန်တက်ချက်ကိုပြတဲ့အခါမှာစေးဝင်ရင်သွားတယ်စေးဝင်နေလို့တခါအာကျွန်တော်ဒီစေးဝင်စစ်ချက်ပေါ့နော်စစ်ချက်ကိုဆိုဒီဒိုင်ယန်ကဒီဘယ်ကနေဘလို့ရလာတဲ့ဒိုင်ယန်လေးဆိုတော့အလုပ်ရှင်ကကျွန်တော်တို့ဆရာဝန်ကိုအဲစီးလက်မှတ်ကိုရေးခိုင်းရတာနော်ခါမကန်ကြပြေးလိုက်ရတယ်ဒီအရာဒီတုတ်ချုံနဲ့ထိတယ်ဒီအရာဒီပိုင်းနဲ့ထိတယ်ဒီအရာဒီလက်တိုင်ရနဲ့ညလူထိတယ်ဘာညာစသဖြင့်သူကမှတ်ချက်တွေပေးလို့ရတာရဲစခန်းပြသွားတယ်။သွားပြီးအလုပ်ရှင်ကလည်းကျွန်တော်ကိုထိတဲ့အောင်စော်ကားပါတယ်ကိုထိတော့ကျွန်တော်ကိုထမ်းလိုက်လန်းကိုင်ပေါ့နော်ထုတ်တယ်ထောင်းတယ်ဒါမျိုးညှိမနှိမ့်ဆက်တယ်ဆိုပြီးတော့ပြောပြီးတော့ကျွန်တော်တိုင်ကြားလိုက်လို့ရှိရင်ဒါဒီဆိုင်ရောက်ဆိုင်ရောက်ချက်လက်တွေကိုယူပြီးတော့အလုပ်ပြောင်းမယ်ဆိုရင်တာထိုင်ငံရုံသွားပြီးတော့အလုပ်ရှင်ကလည်းကျွန်တော်ဒါမျိုးဥပဒေချိုးဖောက်ပါတယ်ဆိုတဲ့အကြောင်းအဲ့ဒါဆိုရင်ကျွန်တော်တို့ကပြောင်းလို့ရတာနော်အဲ့ဒီအပိုင်းတွေမှာဖြစ်ပါတယ်အဲ့တော့ MOU အလုပ်သမားတွေအထူးသဖြင့်သိကြနားထောင်နော်အခုမှဝင်လာတဲ့လူတွေထိုင်းနိုင်ငံမှာနေလာတယ်ဆိုတာကျွန်တော်တို့ဒီရင်ကျင်းမှုကလည်းသူတို့နိုင်ငံဘာတွေကိုကြိုက်တယ်ဘာတွေမကြိုက်ဘူးဆိုတာသူမသိထိုင်းနိုင်ငံသားလူမိုက်တွေကဘယ်လိုနေလဲလူငယ်လေးတွေကဘယ်လိုသူတို့စုပြော်လူနေတတ်တယ်ဘယ်လိုနေထားတယ်ရှိတယ်မသိကြအောင်ချိုးတယ်ခိုးတဲ့နေရာကျွန်တော်ဒီမဟာချိုင်ဘက်ကိုကျွန်တော်ဖြတ်ပြီးတော့ကျွန်တော်ကမ်းပေါင်းလာခဲ့တယ်မိုးချုပ်ပေါ့နော်မဟာချိုင်တော့မဟုတ်ပါဘူးနှခေါ်ပါလို့ညတော့ပဲကျွန်တော်ကဉ္ဇနပူဒီကနေပြန်လာတာပေါ့နော်နေဆက်ကနေပြန်လာတယ်လူနာခုနပြောတဲ့အာကိုရမဲ့နေတဲ့လူနာတယောက်ကိုကျွန်တော်တို့ခေါ်လာတယ်ကြည့်ပြက်လက်နေပြက်များကားတိုက်သွားတာနှိမ့်ကြွကြော်ဘယ်သူမှလည်းတီယူဆောက်ရှောက်တဲ့လူမရှိဘူးကျွန်တော်ကခေါ်လာပြီးတော့လာပြီးတော့ဆောက်ရှောက်ထားတာเนาะအဲ့မှာကျွန်တော်ဘလို့တွေ့တယ်ဆိုတော့လမ်းမှာခုနကပြောတဲ့နောက်ကဘုံထဲမှာအလုတ်ကနေထွက်တာဖြစ်လိမ့်မယ်ကျွန်တော်၈နာရီ၉နာရီတော့မိုးရတဲ့ချုပ်မီးရလည်းမရှိပဲねမိုးရွာကြတဲ့မှာအဲ့လိုမျိုးကုတ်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 နေလာကြတယ်ကလေးမငငယ်လေးတွေเนาะအပြိုငငယ်လေးတွေသူတို့မင်းလေးတွေတည်းလာရှောက်ပြီးလာတယ်အဲ့နေရာမှာကားရစီကဘယုံနဲ့ထိုးရလိုက်ပြီးတော့လွတ်တိုးပေါ်မှာတကားပေါ်ပြီးတော့ဆွဲတင်သွားမယ်ဆိုရင်အဲ့ဒီသူတို့ရဲ့အနာဂတ်ကဘာဖြစ်လာလဲသိလားအရင်ကကျွန်တော်တို့လုတ်ခဲ့ဘူးပြီလူကုန်းကုန်းတိုက်ဖြတ်ရေးတော့ကျွန်တော်လုတ်နေတော့နော်တချို့တွေအဲ့လိုမျိုးညင်ပြေလာချောက်သွားတာတို့တော့တော့ပေါ်တခါလဲဆွဲတည်နေသူတို့ပရင်းသွားကျေးပါတော့လုတ်ပြီးလို့ရှိရင်တနေရာမှာသူတို့ပြစ်ထားတာကျွန်တော်တို့ရှာပွေခဲ့ရပြီကျွန်တော်တို့အဲ့ဒီအမှုတွေမျိုးကျွန်တော်တို့လာတိုင်လို့ကျွန်တော်တို့လိုက်ပြီးတော့ပူပေးခဲ့ရခဲ့ဘူးပြီအဲ့တော့ထိုင်းနိုင်ငံကိုပထမဦးဆုံးထိုင်းကိုရောက်လာတယ်ဆိုရင်တော့ကျွန်တော်တို့နည်းနည်းလေးတော့နားလည်ဖို့လိုပါတယ်ဟေးဘယ်လိုနေရမလဲဘယ်လိုထိုင်ရမလဲနှက်ကလေးတို့ခေါ်တဲ့လူမိုက်တွေကဘယ်လိုရှိတယ်လူငယ်တွေကဘယ်လိုရှိတယ်ဆိုင်ကယ်သမားတွေဘယ်လိုတက္ကစီသမားတွေဘယ်လိုပလိတ်တွေဘယ်လိုပေါင်းစားကြတယ်ဟိုလူကဘယ်လိုလှုပ်ကြတယ်ဘယ်လိုကအဲ့ဒီလားမျိုးတွေကျွန်တော်တို့ကြည့်ရတယ်ဘာမှလည်းမသိတယ်ငါမှ passport ရှိတယ်တနခါပြူပြူလေးလိမ့်ပြီးတော့သွားကြည့်ရသွားလာကြည့်ရလာလို့ရှိရင်ဒုက္ခတွေရောက်ကုန်လိမ့်မယ် CI နေလို့မပေးသေးဘူးလား CI စာအုပ်တွေကတော့ကျွန်တော်မလုပ်ပေးသေးဘူးခင်ဗျာ CI ရုံးတွေပိတ်နေပါတယ်28ရက်နေ့ဒီစာအုပ်ပိတ်နေပါတယ်ကျွန်တော်စာအုပ်ကကုန်နေပြီအသေးပြန်လုပ်လို့ရလား MOU ပါဦးတဲ့စာအုပ်အသေးကတော့လုပ်လို့ရတယ်ဒါပေမဲ့ MOU ကကျွန်တော်တို့ဒီ work permit ကိုရင်တက်တန်ထိုးရမှာဖြစ်ပါတယ်စာအုပ်ကတော့ကျွန်တော်တန်ယူကနေပြီးတော့လဲပေးပြီးကြီးညာရတယ်ခေါ်သွားပြီးတော့လဲလို့ရပါတယ်အခုလည်းတက်တန်ကုန်တဲ့လူတွေကကုန်သွားကြနော်မကုန်သေးတဲ့လူတွေလည်းမကုန်သေးဘူးကုန်ခံတဲ့လူတွေလည်းရှိကြတယ်။ဒါပေမဲ့အဲ့လူတွေကကြတော့ကျွန်တော်တို့ဒီအခုတန်ရုံကြီးကနေပြီးတော့ဖွင့်ပြီးလုပ်ပြီးပြီဆိုလို့ရှိရင်တော့လုပ်ကြပါဦးဗျာ။အခုလောဆယ်ကတော့လုံလို့မရသေးဘူးနော်။သူကမထုတ်ပြီးသေးဘူး။ဒါပေမဲ့ချင်းမိုင်ဘက်ကတော့အဲကောင်စစ်ဝင်ရုံကနေပြီးတော့ရှူတွေပေးနေပြီလည်းသိရတယ်။အဲ့ဘက်ကလည်းလုပ်နေလုပ်ပြီးနေတယ်ဒီ။နော်တန်ရုံကြီးအဲ့ဘက်ကပါလေ။ကြီးညာတာတော့ကျွန်တော်တို့မတွေ့ရသေးဘူး။အဲ့တော့ကျွန်တော်ဒီတန်ရုံကြီးမှာလည်းပဲတကယ်လို့ပြန်ခွင့်တဲ့နေကြရင်စာအုပ်ပြန်လဲပေးတဲ့ခါကျရင်ကျွန်တော်ကြီးညာပေးပါမယ်ဗျာနော်။ဟုတ်ကဲ့ပါ။နော်။အဲ့ရောက်ကဘပူတွေဖြတ်ပြီးမလုတ်ပေးတဲ့အဲအလုတ်တွေလုံးနေတာဘလို့လုတ်ရမှာလဲခင်ဗျာတဲ့။ဘာကြောင့်ဘပူတွေဖြတ်ပြီးမလုတ်ပေးပဲအလုတ်တွေထုတ်နေတာဘလို့လုတ်ရမှာလဲခင်ဗျာတဲ့ MG သိန်းကမေးတာပါလေ။အဲ့ဒီပုံစံတွေကျွန်တော်နီးဆိုင်ရဖွဲ့စည်းနေတဲ့တိုင်ချပါ။အဲ့တော့နီးဆိုင်ရဖွဲ့စည်းနေတဲ့တိုင်ချပါ။ဖွဲ့စည်းနေအများကြီးရှိပါလေ။လူ့သမားတိုင်ရန်ရှိတော့ကောင်လူ့သမားကြီးကူညီပေးနေတဲ့ဖွဲ့စည်းနေအများကြီးရှိပါလေ။အဲ့ဒီဖွဲ့စည်းကိုကျွန်တော်ဆက်သွဲပါ။ဟောဆက်သွဲပြီးတော့ကူညီတောင်းပါဗျ။နော်။ဟုတ်ကဲ့ပါ။နော်ကူညီတောင်းနေပါလေ MG သိန်းခင်ဗျာနော်။ဟုတ်ကဲ့ပမာဏလေးပါလေ။ပိုင်းအောင်ကနေမဲဆောက်သွားလို့ရတာ။ပိုင်းအောင်ကနေမဲဆောက်သွားလို့ရတာ။နေတော်ဆန်ရွတ်တော်ရမယ်။ပိုင်းအောင်ကတခုလေသူရင်ပေါ့နော်မှတ်ထားလိုက်။ပိုင်းအောင်ကတခုဒီကျွန်တော်တို့လွတ်လပ်စွာရွှေ့ပြောင်းသွားတာလို့မရဘူး။နေတော်ဆန်ရွတ်တော်ရ။နေတော်ဆန်ရွတ်ရမှာကကျွန်တော်တို့က
เนี่ยมีคุณเนี่ยคู่จอဖြတ်ပြီးတော့ตั้วလာလို့ရတာဖြစ်ပါတယ်။ဘာយ៉ាងကတ်တော့အဲကြောင့်မလို့လဲဟိုလွန်ခဲ့တဲ့ချိန်တော့အလုံးသိကြမှာပါ။ဘာយ៉ាងကတ်เนี่ยကျွန်တော်တို့ဒီ CI နဲ့တွဲပြီးခံကြရတယ် CI ထုတ်ပြီးတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့အရင်ကဘာយ៉ាងကတ်ထုတ်ပြီးတယ်ဒီဘာយ៉ាងကတ်ကနေကြော်တဲ့ခါကျရင် plate တွေဖမ်းတယ်ဒီလေရေးကဖမ်းတယ်ဘာကြောင့်လဲဆိုတော့တက်ကတ်တထားတဲ့နေနေမှာထားတာသူကဘာយ៉ាងကတ်ကအဲ့တော့ဟိုလွတ်လပ်ဆက်သွားလာမယ်ဆိုပြီးတော့အဲ့တော့တခါ CI တွေကထုတ်ပြီးလိုက်တယ်နေအောင်စောက်တွေထုတ်ပြီးလိုက်တယ်အဲ့လိုမျိုးလေတွဲပြီးတော့ကင်လာခဲ့ရတာကို CI စောက်ကလည်းကုံသွားပြီတပွင့်ကုံပြီးတော့ပြန်လဲလေးကိုလည်းပြန်လဲထားတယ်တွဲပြီးကင်ခဲ့တဲ့လူလည်းကင်နေကြတယ်ခုလောဆယ်လူတိတွေရိုက်ပေးတာကတော့ဒါကြံတာမလုပ်ပါနဲ့နော်ခုလောဆယ်ကတော့ကျွန်တော်ဒီပန်းရောက်ကန်နဲ့ပဲအရင်ဆုံးသွားလိုက်ပါဦးနော်အရင်ကနန်းတွေကိုအားလုံးတီးအောင်တင်ပေးပါလို့တောင်းဆိုချင်ပါတယ်စာအုပ်ကိုပြောင်းလဲချင်သူတွေတော်တော်များများကသူတို့အတွက်ရေးဒီယူလှုပ်ဆောင်ပေးနိုင်ဖို့စောင့်မြည်နေကြတာကြောင့်စာအုပ်တအုပ်နဲ့တအုပ်လုပ်နေပါပါမိမိရဲ့နေ့စဉ်ဘဝကိုအကောင့်ထိုင်ပေါ်ပါတဲ့လူတိုင်းတတိထားကြပါလို့တောင်းဆိုချင်ပါတယ်ဘာကောင်းမှမဟုတ်ပဲထိုင်းနိုင်ငံတော်ဝန်ရှိပြီးနေတိုင်းမှာရှိစီရှိနေပါတယ်ဒီပြဿနာကိုကျင့်တတ်စွာရှင်းရှင်းနိုင်ပါစေလို့ကျေးဇူးပြုရလေးလာပါကျေးဇူးတင်ပါတယ်ဆိုင်းတအေးတဲ့နော်နာဟိုင်းနာဟိုင်းရောနာဟိုင်းပေါ့နော်ခုလိုလိုက်ရေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ထိုင်းနိုင်ငံမှာနေရအလုပ်သမားတွေမသိတာနားမလည်တာလေးကိုလိုက်တော့ပြောပြပြီးတယ်ဆိုပြပြီးတယ်အလင်းပြပြီးတယ်ကျွန်တော်ပွဲစားလည်းမဟုတ်ပွဲစားလည်းမလုပ်ဘူးနော်ကိုယ်တမင်းကိုစားပြီးပြောပြဆိုပြအလင်းပြကိုယ့်ရဲ့နိုင်ငံသားရဲ့ဒုက္ခမရောက်ဒုက္ခရောက်လာတဲ့လူတွေနေစရာထိုင်စရာမရှိနဲ့ပဲကျွန်တော်တို့ကတွဲခုံရင်သွားခေါ်လာတယ်နေစရာတွေထားပြီးတယ်စားစရာတွေလုပ်ပြီးတယ်ကုညီပေးတယ်စောက်ရှောက်ပေးတယ်ကိုယ့်ရဲ့နိုင်ငံသားတွေဘသူကြောက်ဝင်ပြီးစစ်ပေးရှောင်ပေးပဲဖြစ်ဖြစ်လက်နဲ့ပေးရှောင်တနက်ရှောင်ပါရှောင်ပါပဲရှောင်လာရှောင်လာတွေ့တယ်များကျွန်တော်တို့ကြွေးတယ်မွေးတယ်ကုညီပေးတယ်ဒါအောင်မှခင်ဗျားတို့မကြည်နိုင်ကျွန်တော်လည်းမတတ်ဘူးဟိုဘက်အဖွဲ့ကပြောတယ်ဒီဘက်ကဒီလိုဒီဘက်ကတန်းကျွန်တော်အဲ့ဒါတွေမဟုတ်ကျွန်တော်ရဲ့ရက်တွေမော်တယ်ဒီလောက်ပဲရှိကိုယ်တော်လူသမားကြီးဒီပါစီနားလေပါစီသဘောပေါက်ပါစီဆိုတဲ့ဆန္ဒနဲ့ဒါလေးပဲကျွန်တော်တတ်နိုင်တာပါเนาะဟုတ်ကဲ့အဲ့တော့တချို့လူတွေကပြောတယ်ဟိုဒါဒီမှာလည်းတယောက်လာရေးနေတာတာကူတဲ့ကျွန်တော်မှမကူတတ်ဘူးဟိုရင်တော့ဟိုဘက်ကကူတယ်ဟိုဘက်ကရှိတယ်မရှိဘူးเนาะတာကူတယ်တာခဲတယ်ကျွန်တော်မှမရှိဘူးเนาะအရင်တော့ကလည်းဘယ်မှမရှိကျွန်တော်ရဲ့ရက်တည်မှုလည်းကျွန်တော်ရှိနေပြီဒါကျွန်တော်ရဲ့ပြဋိဒါတွေအကုန်လုံးသိပြီဒါကျွန်တော်ကဘယ်သူလဲဘလို့လဲဘယ်ဝါတယ်အားလုံးသိပြီအကွာအစီအပြေဟိုဘက်ကိုခုံလိုက်ဒီဘက်ကအစီအပြေဒီဘက်ခုံလိုက်ဟိုခုံပြီးခုံလိုက်မဟုတ်စိတ်ကွေးစီလည်းမဟုတ်ဟိုနားကတ်လိုက်ဒီနားကတ်လိုက်ရှိအလုပ်သမားကြီးကိုနော်နှစ်ပေါင်း20 30လောက်ထိထိုင်းနိုင်ငံနေတာနှစ်20ပြီးပါတော့ကျွန်တော်အလုပ်သမားကြီးအူကြီးလုပ်ခဲ့တဲ့အလုပ်မှာဒီအတိုင်းပဲကျွန်တော်လုပ်လာတာနော်အရင်ကတော့ကျွန်တော်နိုင်ငံခြားပြီးတဲ့လောက်အခါကျွန်တော်တို့ project နဲ့ကျွန်တော်တို့ခံစားဝေးရှိတာပေါ့နော်လောက်အခါတွေပါရခံလာကတွေပါရအခုကျွန်တော်ဘာလာကမှမရှိပါဘူးနော်ဒါလေးပါပဲအဲ့တော့ကျွန်တော်ပုံမှန်နားလည်ပေးကြပါကျွန်တော်လည်းလုပ်ပြီးလို့နိုင်တာလေးကိုပဲလုပ်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်မျိုးတွေမကြည်နိုင်ရင်လည်းကျွန်တော်ခွေလိုပါလို့တောင်းပန်ပါတယ်နော်ကိုကဒီဘက်မှာထိုင်းဘက်မှာလည်းအကုန်လုံးလူကြီးလူကောင်းတွေကသိနေကြရဲ့မြန်မာဘက်ကလူကြီးဝိုင်းတွေလည်းအရင်ကလက်ထက်ကပဲအစင်ဆက်ကမဆိုတော့အာရုံရှိနေတဲ့အဲ့လိုမျိုးပေါ့နော်အလုပ်သမားကြီးနဲ့လုပ်နေတဲ့လူတွေနဲ့တွဲပြီးတော့ကျွန်တော်လုပ်နေကြတာခုကလေးကမဟုတ်ပါဘူးကြာခဲ့ပါဘယ်တော့မှမဟုတ်အရင်တော့ကဥပိထုံးကအနီအခုကျတော့စိမ့်သွားပြီလားအရင်တော့ဥပိထုံးကစိမ့်ခုကညီသွားပြီလားအရင်တော့ဥပိထုံးကအဝါခုကမဲသွားပြန်မဟုတ်ဘူးဒီအတိုင်းဒီအတိုင်းပဲဥမေတော့ကဥမေတော့ပဲဒီကနေ့ဒီချိန်ဒီဘာမှပြောင်းလဲသွားတာမရှိဘူးမျိုးလို့ရေးမျိုးလို့ရေးဆိုပြီးတော့ကျွန်တော်လည်းတိုင်းတိုင်းမျိုးကမှတော့မှအားလုံးကိုချစ်တယ်ခင်တယ်ပြောတယ်အားလုံးပေါ့ဒီလူတိုင်းကတော့တရားအတွေးခေါ်ခြင်းကတော့မတူကြဘူးဗျာဟလားစဉ်းစားညာခြင်းလည်းမတူကြဘူးဘဝခြင်းလည်းမတူအတွေးကြုံခြင်းလည်းမတူအနေထားခြင်းလည်းမတူဘူးဆိုတဲ့အခါကျတော့တရားနဲ့တရားတော့ကျွန်တော်ကနားလဲဖို့လို့လာပေါ့ဗျာနော်လိုပါတယ်တရားနဲ့တရားတော့နားလဲဖို့လိုပါတယ်ဒီပိုင်းနေမှာကောင်းပါပြီဒီတော့ကျွန်တော်မေးလာတဲ့မေးခွန်းတွေကလည်းအများကြီးရှိကြတယ်။ဒါမေးတဲ့လူတွေကလည်းအများအပြားတော့စာအုပ်လေးနဲ့ပတ်သက်ပြီးမေးတာများပါရဲ့အခုအလုပ်သမားတွေကအလုပ်သမားတယောက်ပဲဖြစ်ပါတယ်။အဲဒီတော့အလုပ်သမားတွေကအလုပ်သမားတယောက်နေနဲ့ကိုယ်ခံစားခဲ့ရတာဒီလိုပေါ့ကျွန်တော်အများကြီးမလုပ်နိုင်ကြတော့မှနိုင်ငံရေးတစ်ခုလုံးပြောင်းလဲပြစ်လို့မနိုင်ကြတော့မှဥယျာဉ်နိုင်ငံသားတွေထိုင်းနိုင်ငံကိုခဏခိတာရောက်နေတဲ့အချိန်ခါမှာသူတို့ဒီမသိကြဘူး။နားမလည်ကြဘူး။ဘာသာစကားမတတ်တာနဲ့သွားလာမတတ်တာဒုက္ခတွေရောက်လာတဲ့အခါကျရင်သူတို့ကဘယ်သူကူညီပေးရတောင်းမှမသိကျွန်တော်ဒီကိုရောက်လာရင်ကျွန်တော်ချက်ပေါက်တွေရောက်လာရင်ကျွန်တော်ကိုယ်တိုင်မကူညီပေးနိုင်ရင်တော့မှကူညီပေးနိုင်တဲ့ဖုန်းနံပါတ်တွေကူညီပေးနိုင်တဲ့အဖွဲ့ကြီးတွေကျွန်တော်ချိတ်ဆက်ပေးတယ်။ဒီလောက်တွေတော့ကူညီအထောက်ကူညီဒီလောက်တွေပဲကျွန်တော်လုပ်လို့ရမှာပေါ့ဗျာ။နော်။အဲ့တော့လောက်နေပါပဲကျွန်တော်ကအလုပ်သမားတွေအတွက်ပါပဲဖြစ်ဖြစ်ပေါ့လေကိုယ်စေတနာကျွန်တော်ရဲ့စေတနာကိုသိတဲ့လူတွေလည်းအများကြီးရှိတယ်လို့ကျွန်တော်စေတနာကိုမသိဘဲနဲ့လာရောက်တိုက်ခိုက်တဲ့လူတွေကသူတို့ရဲ့အကျိုးစီးပွားတွေနောက်ပွဲစားတွေသူတို့ရဲ့စားပေါက်ကိုပိတ်တယ်ဆိုရင်တော့အလုပ်သမားတွေလေလာတယ်နားလေလာတယ်ပေါ်ပေါက်လိုက်သူတို့ကလိန်လို့မရတာဘူးအလုပ်သမားစီကနေပြီးတော့သွားပြီးတော့ဟိုဘယ်လိုပြောမလဲပတ်စံတွေဟိုဂျိုတောင်းတာမျိုးအဲ့မှာအန်တန်ကြီးတွေပေါ့အခုပေါ့စောက်လေးတယ်ဆိုကြပါစို့စောက်လေးတယ်စောက်တော့မှရှေ့ရှေ့ရပဲပေးရတာကိုယ့်ကိုသွားလို့ပေါ့နော်ခီဝတ်တရက်တော့ယူလိုက်မယ်ပြီးရက်ချိန်ရရင်ကိုသွားလို့ကိုမြန်မြန်လိုချင်တယ်ဆိုရင်တော့ဒါပွဲစားကိုထိုးချူရတော့ပေါ့နော်အဲ့မှာကိုကအမြန်လိုတာဟုတ်မြန်မလိုဘူးဆိုပုံမှန်အတိုင်းရှေ့ရပဲကိုနော်စောက်လေးတယ်
อ๋อโอเคว่าชีวิตที่มาเนี่ยชุดเราดูยาเราจะน้องพอรู้ว่าพอรู้เล่าถ่ายเรื่องดูเรื่องจะน้องไลค์ดูจีดีเรื่องดูยาเราจะน้องยังซีดีน่าดูว่าตีจะน้องมาพิจารณาสูญยาวนะแม้ชุดเราดูยาเราจะดูอารมณ์ไม่เชื่อเราดูสีว่าที่ใครตัวนั้นดูดูเรียกูเนี่ยเอากูมาพิจารณาเยเวเนี่ยเนาะไลค์ดูเสียงนั้นดูได้ใครกันดูอารมณ์จะน้องเลยวิมยูว่าเราได้ดูเยกันกันเจนเนี่ยจะดูบ่อยดูได้จะน้องเชื่อเลยไหมดูได้จะน้องอาบุญเลยไหมจะน้องรู้มาไม่เพียงไหนมารู้มาไม่เพียงไหนมาได้ตีจ้าวเลยจะน้องน้าเลยบีเรื่องดูเรื่องชีดကျွန်တော်ရဲ့အကူအညီကိုလိုအပ်နေတဲ့လူတွေရှိတယ်လို့မလိုအပ်တဲ့လူတွေအများကြီးရှိပါတယ်။ထိုင်းနိုင်ငံမှာတခုရှိတဲ့ကလဲလာပြီးကတ်လာပြီးပေါ်ပေါက်လာကျွန်တော်လိုမျိုးအသိဉာဏ်နဲ့သိပြီးဥမာထောက်ထားနေတဲ့ပတ်သက်ပြီးပွဲစားလုပ်လိုက်ခဏလေးချမ်းသာတယ်။ဒါကောင်းကောင်းကျွန်တော်စီးနိုင်တယ်။အိမ်ကြီးရတယ်ကျွန်တော်ကောင်းကောင်းစီးပွားဖြစ်တယ်။ဘာဖြစ်လို့ဦးမေထွန်းကဒီကနေ့ဒီချိန်ဒီပွဲစားမလုပ်တာလဲ။ဘာဖြစ်လို့ဦးမေထွန်းကနေပြီးအလုပ်သမားလေးစီးရဘာဖြစ်လို့အခုလိုမျိုးနော်စားဖို့တောက်ဖို့ဟိုရင်းညက်ဟိုရင်းလုပ်ဖို့အတွက်ကိုမလုပ်ခဲ့တာလဲဆိုရင်ကျွန်တော်တစ်သန်းလုံးဒီအလုပ်သမားလေးထဲမှာကျွန်တော်ဒီလိုပဲကျွန်တော်လုပ်လာခဲ့တာ။အလုပ်သမားတွေစီရင်လို့ကျွန်တော်ပါတယ်ခုမှကျွန်တော်မျှော်လင့်ထားတာလည်းကိုနိုင်တဲ့ဘက်ကကူညီပေးတယ်နော်အဲဒီတော့လုပ်ပေးတဲ့အထက်မှာလည်းဒါသူတို့ရဲ့အပြုံးတွေလည်းပဲကျွန်တော်ကဒီလိုပဲခံစားနေရတာလေသူတို့ရဲ့အပြုံးတွေလည်းပဲကျွန်တော်ပီတီတွေဖြစ်လာတာလူဆိုတာကဗျာဟိုတနေ့ပဲကြည်လိုက်ဗာလေဟိုဆူလျင်ဆီယာမတာဟိုဆီယာမပါတယ်မသိပါဘူးဆံငယ်ပေါင်းနဲ့ဆယ်ပေငါနဲ့တိုင်မဟာဆိုင်ပါလေအဲ့ဒါကြီးအောင်မြင်တဲ့လူတွေကလည်းပဲအသက်ငယ်ငယ်တွေပဲရှိသေးတယ်ဗျာဒီနေ့ရှိနေလို့ပဲမနေ့ကကြွားပါအခုပဲရှိနေတယ်ခဏကြာသေးသွားတယ်ဆိုတာကျွန်တော်တကယ်ကငွေရွှေတွေကျွန်တော်ပစ္စည်းဥစ္စာတွေဒီလောက်ထိအားရအသေးအတန်ကျွန်တော်တို့เนาะသေးအတန်ကျွန်တော်ရှာဖွေနေစရာမလိုပါဘူးတခါလေကြာရင်ကိုရှိသလောက်ကြီးအတင်းထိန်မှာကိုစားနေတဲ့စားကြရတဲ့အလုပ်ကိုပါကိုတိုက်တာလို့ခိုက်တာလို့တော့မတရားယူလာတာမျိုးမဖြစ်ပါစေနဲ့အတန်ရတန်ကြီးယူတာမျိုးတွေကတော့ယူပါเนาะဒါတော့တန်ရတန်ကြီးယူရတယ်ပေးရတယ်ခံရတယ်ဆိုတော့ဒါပေးရမှာပဲဒါပေးရတဲ့နေရာလေးမှာပေါ့လေဒါကျွန်တော်တို့ပေးတယ်ဒါပေမဲ့အတိုင်းတာတစ်ခုတည်းကြုံလွန်ပြီးတော့ပေါ့ဗျာเนาะကိုစားရရင်ပြီးတော့ဘယ်သူပါပြီးပြည့်ဆိုတာမျိုးတွေကတော့ဒါတော့မလုပ်ကြပါနဲ့ခုအထူးသဖြင့်ဆိုလို့ရှိရင်ပေါ့လေအဲကျွန်တော်တို့ကဒီဘူထိုင်းမှာဆိုရင်ညာကျွန်တော်တို့မျိုးရည်အခုရှိနေတဲ့လူတွေဆိုရင်ကျွန်တော်တို့နည်းနည်းအသက်ရှူချောင်းနံပါတ်1ကိုအသက်နဲ့ကိုအလုံးချုံမှုရတယ်ဒါပေမဲ့လမ်းဖြတ်ကူတာပါလို့သတိထားပါဗျာကားတွေစီးပါးတွေစီးသတိထားတခါတည်းကျလူပြန်ရံဖြစ်တာတို့တခါတည်းကျလူမိုက်တွေဟိုနေပြလူမားရိုက်သွားတာမျိုးတွေတခါတည်းကျတချင်းချင်းရံပြီးတော့ဒါနဲ့ဒူကြတတ်ကြဖြတ်ကြအဲ့ဒါမျိုးလေးတွေနောက်တခါလေမူရည်စီဝါသမားတွေကသူတို့ရဲ့ငွေကြီးလိုတာတခါကျဆွဲကြိုးဝတ်ထားတဲ့လူတွေကိုတွေ့တယ်နဲ့တခါလေဆွဲကြိုးဆွဲလူပြေးတာမျိုးတွေခါရီဆိုင်ကသမားလေးတွေကကောင်းမလေးတွေအတငယ်ငယ်လေးဆိုင်ကစီးတဲ့ခါကျရင်ဆိုင်ကပေါ်တက်ခွပြီးတဲ့နဲ့တခါသူတို့တွေကတော့မောင်းရတဲ့နေရာမောင်းလို့သူဘရင်းကျင်လိုက်တာမျိုးလေးလည်းအများကြီးရှိတယ်ထောက်နေတာလှန့်နေတာမဟုတ်ဘူးအဲ့ဒါလေးတွေနော်အဲ့ဒါလေးတွေကကျွန်တော်သတိထားဖို့ရန်လိုပါတယ်ဒါလေးတွေကနော်နောက်နေ့နောက်နေ့တွေမှာဆိုရင်ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်တင်ဆက်ပြပါမယ်လောက်သမားမျိုးတွေပေါ့လေဆောင်းရံရှောင်းရံလေးတွေမသိသေးတဲ့လူတွေထိုင်းနိုင်ငံမှာခုနကကျွန်တော်ပြောလို့ဘာသာစကားကမသိဘူးနော်လိုင်းကားလည်းမသိတတ်ဘူးပဲသွားတော့ပဲလာမှလည်းမသိဘူးဒုက္ခဖြစ်နိုင်ဘူးဘူးဖုန်းနံပါတ်ဆက်ရမှာလည်းဆိုတာလည်းမသိဘူးအဲ့လူတွေပေါ့နော်အရန်ကိုစိတ်ပူရတယ်အဲ့တော့ကျွန်တော်ထိုင်းနိုင်ငံမှာဟိုလောဆယ်ရှိနေတဲ့လူတွေအတွက်ကခံကောင်းတာတခုကတော့ကျွန်တော်ခုနပြောသလိုပေါ့မြန်မာနိုင်ငံမှာဆိုဗျာကုံကုံပြောမစအလုတ်ကန်တွားလို့ပူရတယ်အဆင်မပြေဘူးအလုတ်ကန်ရမရှိဘူးကုံစင်လုံးတွေကတက်နေပြီစီဝိုင်းလှလာပါလိမ့်ဒါအဆင်မပြေဘူးအပြင်ထွက်ပြန်တော့လည်းခဏကြာဟိုကဟိုဘက်လက်နဲ့ကန်တွေးနေတယ်ကြောက်နေရတယ်နော်ဒီဘက်လက်နဲ့ကန်တွေးပြန်တော့လည်းကြောက်နေရတယ်ဒီဘက်လက်နဲ့ကန်တွေးပြန်တော့လည်းသူကဟေ့မင်းက BDL လားဟိုဘက်ကတွေးပြန်တော့လည်းမင်းကပါတယ်တလန်လားတလေလားအဲ့ဒါကျွန်တော်တို့ဘယ်လိုနေလို့နေရမှန်းတော့မသိတော့အပြည့်သူတွေနဲ့နော်အဲ့တော့ကျွန်တော်တို့လောဆယ်ထိုင်းကိုကြောက်လာပြီဆိုကိုလန်တက်လာရတယ်ကကိုပြီးတော့လမ်းလျှောက်ပြီးထမင်းမဆိုင်ရခင်းမဆိုင်ရဆိုင်ကယ်နဲ့တန်းတောင်းပေါ်တက်ပြီးဆင်းလာရဒီထိုင်းကိုရောက်ပြီဆိုတော့ဒီမှာရောက်ပြီဆိုရင်ကျွန်တော်တို့ကအလုပ်တွေရောလုပ်တဲ့ခါမှလည်း3 media နဲ့နေကြပါအလုပ်ကိုကြိုးစားပြီးတော့ overtime ပဲအများမလုပ်နိုင်ဘူး overtime လုပ်တော့လုပ်များလို့ရှိနေအဲ့ဒီငှိုက်ပြီးတော့ခါလေးကျရင်ခြေချော်လက်ချော်ခြေပြတ်သွားတာမျိုးလက်ပြတ်သွားတာမျိုးဖြစ်သွားမှာစိုးရိမ်ရပါတယ်ဒီနေ့လည်းပဲကျွန်တော်တို့လည်းကျွန်တော်ပကန်ဆောင်ကိုရုံးမှဆိုရင်ဒါအလုပ်တွေမှာတည်ဆုံသွားလို့အလုပ်ရှင်ကပတ်စံမပေးခြင်းလို့နော်အလုတ်မှာတန်ရရှိကိုတန်ရသွားတာတော့မှအလုတ်ရှင်ကကြည်ကြောင်လုတ်ပြီးတော့မပီးချင်လို့ပါဝင်ညာကနှစ်ပေါင်များစွာကြာပြီးတော့မှအမှုမပီးလို့ကျွန်တော်ကနေပြီးတော့ဝိုင်းပြီးတော့သွားလုတ်ပြီးခဲ့လို့အခုလည်းအောင်မြင်တော့မှအေးနိုင်တာကိုရောက်လာတာပေါ့လေကျွန်တော်ပြောချင်တာကတော့ဗျာကျွန်တော်အမျိုးကြီးကတော့ခုလောစဲထိုင်းမှာရှိနေတဲ့လူတွေကအဆင်ပြေမှကျွန်တော်တို့ကိုယ့်ရဲ့နိုင်ငံမှာရှိတဲ့ကိုချစ်တဲ့သူတွေကိုယ့်ရဲ့မိဘတွေကိုယ့်ရဲ့မောင်နှမတွေဘယ်သူကထောက်ပံ့ပေးချင်ပေးချင်တယ်ဆိုတဲ့လူတွေအတွက်ပေါ့တော့နော်အဲ့မှာကျွန်တော်တို့ကကူညီလို့ရမှာပေါ့ဒီတော့အဆက်ဆိုင်ရာကြားမှာပို့လို့လေလှုပ်လှုပ်တာလှုပ်ကဲအဆင်ပြေဖို့မရှိမရှိမဲ့ကျွန်တော်တို့ကစုစည်းပြီးတော့တခါလေကျရင်လူတွေလာတယ်ဟိုအတွက်ထဲတယ်ဒီအတွက်ထဲတယ်ထဲကြတာပေါ့ဗျာကိုမိဘကိုလည်းကိုပို့ရတယ်အဲ့တော့ကိုကိုကိုလည်းကြမ်းမအောင်လည်းကိုဆက်ဆက်ရရကျွန်တော်တို့ဂယူးဆိုင်ပြီးတော့နေထိုင်ကြဖို့ပဲရန်ကိုလိုပါတယ်နော်အဲ့ဒါလေးပဲပြောချင်ပါတယ်ကျွန်တော်မျိုးလူကြီးပြောမယ်ဆိုလို့ရှိရင်တော့ကုန်မှာမဟုတ်တော့ပါဘူးငင်းတယ်ပဲဘယ်လိုပြောမယ်ကျွန်တော်တို့အလုပ်သမားမျိုးကြီးတွေကဂယူးဆိုင်စရာတွေသတိထားစရာတွေအများကြီးရှိတယ်အရင်တော့ဆိုရင်ကျွန်တော်တို့အလုပ်လုပ်ခဲ့တာဘယ်အဖွဲ့အစည်းကိုတိုင်မှာဘယ်အဖွဲ့အစည်းမှလည်းမသိတိုင်ရုံဆိုတာဘယ်နားမှလည်းမသိဟိုချန်နဲ့ NGO ဖွဲ့တာလို့တော့မှဘယ်မှရှိမှတော့မသိလွန်ခဲ့တဲ့နှစ်30လောက်ကဘယ်မှရှိမှဘာမှမသိဘူးအလုပ်လုပ်ရတလားကြာနှစ်လကြာသုံးလကြာတတိယပတ်စံမပေးဘူးပတ်စံယူမလားတနက်ယူမလားဆိုတော့တနက်ပြတာ
ပတ်စံလည်းမယူဘူးတနက်လည်းမယူဘူးထွက်ပြေးလာခဲ့ရတယ်ကျွန်တော်တို့ရဲ့ဘဝလိုမျိုးဘယ်သူမှကြုံခဲ့မှာမဟုတ်ဘူးကျွန်တော်တို့ကြုံခဲ့ရပြီကျွန်တော်တို့ကြုံခဲ့ရပြီမို့လို့ဒါကြောင့်အလုပ်သမားမျိုးတွေကထင်တာတော့ထိုင်တဲ့ကောင်မှအေးအေးဆေးဆေးပဲပတ်စပို့ရှိတယ်တနက်ခါလေးလူပြီးတော့အောင်မလီတိုင်တာအင်ဂျီတွေပေါင်းပြီးတော့ဘောပဲငါကြိုက်တယ်လို့သွားလာမှာထင်နေတော့အရင်ရင်အတိတ်မရေကြမှာလူတစ်ပါးနိုင်ငံမှာနေတာလူများနေအမြင်ကတ်မလားလူများနေပါဖြစ်မလဲအစားအသောက်ရေရကျွန်တော်တို့အစင်းကျင်းပြီးတော့နေနေရတာကျွန်တော်ဆိုရင်အထူးသဖြင့်ဆိုကဲအညာဟိုမှာလူများနေဆန္ဒတော့ပြရတယ်ဟိုမှာတော့ပြရတယ်မသိပြီလေရေးတာရဲတယ်လားဟိုကကျွန်တော်ဖုံးဆက်လာတယ်အာမင်းဘမှာရှိတယ်ဘမှာကိုတော့မှဆန္ဒတော့မပြဘယ်မှမသွားလာဘူးကျွန်တော်ဒီမှာရှိတယ်ကျွန်တော်ဒီမှာလှုပ်လှုပ်ပြရတယ်ကျွန်တော်တို့လေအကြောင်းအကြောင်းတစ်ခုခုဖြစ်လို့ရှိရင်တို့တွေကအများကြီးနဲ့စောက်ကြည့်နေကြတယ်လူများလှုပ်တယ်လို့ကျွန်တော်လှုပ်လို့မရဘူးလောက်တယ်နဲ့ practice နဲ့လောက်ရင် practice ကျွန်တော်တို့ကချော်တယ်နဲ့ကျွန်တော်တို့မိတာအဲ့ဒါကြောင့်မလို့ကျွန်တော်ကိုအားမရနေတဲ့လူကြီးကျွန်တော်ကိုဆဲဆိုနေတဲ့လူကြီးကျွန်တော်တိုက်ခိုက်နေတဲ့လူကြီးနားလည်အောင်လို့ကျွန်တော်ကပြောပြပေးနေတာဖြစ်ပါတယ်ကျွန်တော်လည်းနိုင်လောက်လေးပဲလုပ်နေတာပေါ့ဗျာလောက်သမားလေးကိုကျွန်တော်ခုလိုမျိုးပေါ့နော်ဒါမျိုးလေးပေါ့နော်အာနားမလေးသေးတဲ့လူကြီးကိုနားလည်အောင်ပြောပြတာကျွန်တော်ပြုလို့ရပါတယ်ခုလုပ်နေတဲ့အလုပ်တွေပေါ်မှာမူတည်ပြီးတော့ပေါ့လေနိုင်တဲ့ဘက်ကပေါ့ဗျာအများကြီးမကူညီနိုင်ဘူးနေရာတိုင်းမှာမကူညီနိုင်ဘူးနေရာတိုင်းကအာမကူရဘူးမှန်ပါတယ်ကျွန်တော်ဝန်ခံပါတယ်နေရာတိုင်းမှာအာမကူရဒါပေမဲ့တချို့သောနေရာလေးတွေမှာလည်းကူညီလို့ရတာပေါ့ဗျာမရှိတဲ့နဲ့ဆိုင်ရင်မသိတဲ့နဲ့ဆိုင်ရင်တော့အလုပ်ကမှဆောင်ရရှောင်ရလေးတွေကိုအခုလိုမျိုးပြောပြပေးနေတဲ့လူကအခါမှလုပ်ပြပေးနေတယ်ဘယ်သူရှိလဲဗျာတချို့တွေကပွဲစားတွေရှင်းပြပေးနေတယ်ပွဲစားတွေလုပ်ပြောဆူပြပေးနေတယ်ဒါနဲ့တမျိုးတော့ကောင်းတာပါပဲဒါပေမဲ့ဒါသူ့ရဲ့ဝန်ဆိုင်ရေးအတွက်သူ့စီမံလာလို့ပို့သူ့ပြိတ္တတွေရှိဖို့အတွက်သူဟောကြပြောကြတာဒါသူ့တော့ပြောလို့မရဘူးအဓိကတော့သူတို့မှန်မှန်ကန်တဲ့သူတို့လုပ်နေကုန်စည်လုံးကြီးကြီးပါစေဆိုကြပါစို့ဒါကကျွန်တော်တို့ကလက်ခံလို့ရတယ်ဒီလိုသောသူတွေရဗျာကိုစားရရင်ပြီးရောကျန်တဲ့လူတွေကလို့ဒုက္ခကြောက်ကြောက်ပဲဖြစ်ဖြစ်เนาะညပေးတာလည်းပတ်စံယူယူရထွက်ပြေးနေခြင်းနဲ့ဟိုမှာသွားနေနေမှာလိုက်ပုံရှောင်ပြေးနေတယ်ညာเนาะကိုကျွေးဆိုတာကျွန်တော်တို့စားရပါလားเนาะရန်ကိုကြောက်ဖို့ကောင်းမချမ်းနိုင်နေပါသေးကျွန်တော်တို့အသက်ပဲကိုတက်လာပဲကျွန်တော်တို့ဆိုရင်ကြည့်လိုက်40အောင်ကျော်လာခဲ့နောက်ထပ်ဘယ်လောက်နေရအောင်ပါအသက်80နေရရင်တော့ပါနောက်ထပ်40ဒီပါတော့နေရဆိုကြပါစို့ဒါပေမဲ့အဲ့ဒါပုံသေးကြီးနော်ဒီကြားထဲမှာခုနကျွန်တော်ပြောလို့ပဲနေရင်ထိုင်ရင်ကားတွေမောင်းနေတာရှိတယ်ခွေးမောင်းနေတစ်ချက်ကလေးချော်သွားတယ်အချိန်မီသေးနိုင်တယ်အဲ့တော့မသေးငင်လေးမှကောင်းတာကိုပဲလှုပ်သွားဖို့လို့ကြိုက်တဲ့အချိန်မှာသေးသေးသွားရင်တော့ကျွန်တော်တို့နောက်ပြေးရောက်ပါကောင်းရအောင်ကောင်းကြောက်ပါမယ်။ကောင်းတာလုပ်ရင်ကောင်းတာရမှာပဲဆိုရဲအဲ့ဒီဓာတ်လေးနဲ့ကျွန်တော်လည်းနှလုံးသွင်းပြီးတော့ကုသမာဝတရားရိပ်သာဆရာတော်ကနေမိတ်ကြားခဲ့တဲ့မေတ္တာတရားအနေနဲ့ဓာတ်လေးကိုပြန်လိုက်ကုန်။ကျွန်တော်တို့ဆရာတော်လည်းအဲ့လိုပဲကျွန်တော်ဆရာတော်ကပြောတယ်အာဒါဘာဖြစ်တယ်တဲ့ဆန်းကဆောက်ကိုအားပြီးတဲ့ခုံကြီးပါဒါသဘာဝတရားရိပ်သာမဟုတ်သေးဘူးဗျ။နော်ကိုအဲ့ဒါကိုထင်တိုင်းလိုက်ပြီးတော့မပြောကြပါနဲ့။ကိုထင်တိုင်းလိုက်ပြီးတော့အရာရင်းလည်းမလုပ်ကြပါနဲ့။အခုကျွန်တော်တို့လုပ်နေတာအားလုံးကလုပ်သမားတွေကပြေးလာတဲ့လူကနာတဲ့အားကြီးတွေကျွန်တော်တို့လုပ်နေတာပဲဖြစ်ပါတယ်။တွားပြီးတော့မပြစ်မှားတာကောင်းပါနော်တကယ်မသိဘူးနဲ့ဟိုနေမှာကျွန်တော်ဖွင့်နေပါတယ်ကျွန်တော်တို့အခုလက်ခံနေပါတယ်လာခဲ့ပါကျွန်တော်တို့ဖွင့်နေလက်တွဲပါဝိုင်းလုပ်ပါကောင်းအောင်ကောင်းချောင်းနေပဲကျွန်တော်လုပ်နေပါတယ်နော်ကျွန်တော်လူတက်နေတဲ့လုပ်နေလုပ်နေတာမဟုတ်ဘူးကျွန်တော်လူကိုကဲနေနေတဲ့လုပ်လုပ်နေတာနော်လူတက်တဲ့လုပ်နေလုပ်နေကြတဲ့လူတွေကဘယ်သူတွေဖြစ်လက်နဲ့ကြိုင်တဲ့လူတွေမှသမီးတော့ဒါလူတက်တဲ့လုပ်လုပ်နေတာပဲဒါအမျိုးမျိုးကောင်းစင်တက်ပြီးတော့ပြောလို့ရနေတာဟုတ်ပါသလိုကျွန်တော်တို့လူတွေကဲလုပ်သမားတွေကိုတက်နေတဲ့ဘက်ကလုပ်နေတာပဲကျွန်တော်တက်နေကျင်းနေတဲ့လူတွေလည်းရှိမယ်ကျင်းနေတဲ့လူလည်းရှိမယ်အားရနေလို့ရှိအားမရနေလို့လည်းရှိမယ်โอเคကောင်းပါပြီဟာဒီနေ့တော့စကားတွေအများကြီးပြောဖြစ်ပါတယ်เนาะစကားတွေအများကြီးပြောဖြစ်ပါတယ်လူတွေအားလုံးကတော့ရင်နေတဲ့ဖွင့်တဲ့စကားတွေပြောလို့ရတာပေါ့ခုလိုပြောလိုက်ရမှာလေကျွန်တော်တို့လည်းနည်းနည်းလေးစိတ်တွေမှာရေးသွားမှာပေါ့เนาะကဲကောင်းပြီဗျာကဲဒီတော့ကျွန်တော်မျိုးတွေဒီနေ့ဒီ channel လေးစားပြီးတော့ကျွန်တော်မျိုးတွေနောက်ပိုင်းဒီမှာပေါ့ဒီ live တွေလည်းလွှင့်ပြအောင်တော့ကျွန်တော်ជួសားပြပါမယ်เนาะโอเคအများကြီးလက်ကြည့်လူတွေပါတယ်တတ်နိုင်တော့လည်းကျွန်တော် select ပြီးတော့ជួសားသွားပါမယ်ချစ်သူမောင်းလို့အပေါင်းအားလို့ကြားမှာကြားပါတယ်ချမ်းသာကြပါလိလူဝင်ဆန္ဒနဲ့ပြေပါလို့ဖြည့်စုစနစ်ဆုံးညံဆုံးကြော်ဖြတ်နေကြပါစုမောင်းတော်ရင်ဒီစီစဉ်လေးကိုဒီလောက်နေမှကျွန်တော်ရအောင်ပြပါအတွေ့အကြုံမင်္ဂလာပါခင်ဗျာ